ျွန်တော်လက်တွေကအထုပ်တွေရပါတော့ဘုံဘိုးတော့မဟုတ်ကျွန်တော် micro fiber glue ပါတော့ကျွန်တော်ဟာ lens တွေကျွန်တော် camera မှန်နေဖုန်းမှန်နေအဲ macbook မှန်နေတုတ်တဲ့အဝတ်ပါတော့ micro fiber တခြားဝတ်နဲ့မတူဘူးပါတော့ဒီကောင်ကျွန်တော်ဘာလို့ဝယ်တင်လဲဆိုတော့ကျွန်တော်ကိုယ်ရယ်ဝယ်ပြီးတော့ကျွန်တော်ရင်းစုံဝယ်ပြီးကျွန်တော်အခုစမ်းပြမှာပေါ့နော်ကျွန်တော်တကယ်လက်တွေ့ဟာကျွန်တော်ဒီတစ်ခါတည်းအကုန်လုံးရှိမှကျွန်တော်တုတ်ပြမှာပေါ့နော်ဒီကျွန်တော်လည်းလက်ခဲ့ပေါ့မာကျွန်တော်အခုစမ်းမှာကြတော့ကျွန်တော်ဒီမှာဒီ MacBook ပေါ့နော် MacBook တွေပါကြီးကျွန်တော်ဒီမှန်တွေကညစ်ပန်ကျွန်တော်ဒီမှာရှိတဲ့တဲတွေကျွန်တော်ထည့်ယူမယ်ကျွန်တော်မလုံးတုတ်ပြမယ်တဲတွေကျွန်တော်တုတ်ပြမယ်ညစ်ပန်ကိုလုတ်ပြမယ်ကျွန်တော်ဖုန်းကိုလည်းကျွန်တော်လုတ်ပြမှာပေါ့နော်ကဲကျွန်တော်ဘလော့ဖုန်းရှိတယ်ကျွန်တော်ပြမယ်မကြည့်ဒီဘက်ကလာလိုက်အဲကျွန်တော်ဒီမှာတဲမျိုးမီးဖွင့်လိုက်မယ်အခုဆိုရင်ကျွန်တော်မှာမြင်ရလားမာကျွန်တော်ဒီမှာတရားကျွန်တော်ဟိုဖုန်တွေတဲတွေလက်ရာတွေအများကြီးရှိရနော်ကျွန်တော်အဲ့တော့ကျွန်တော်ဒီအဝင်းနဲ့တုတ်ပြမယ်ပြီးကျွန်တော်ဒီဟာနဲ့ရှင်ပြီးတုတ်ပြမယ်နော်ကျွန်တော်ဒီမှာဒီကောင်လည်းဟောပေါ့ဟိုဟာတွေ့မှာပါလက်ရာကျွန်တော်မကြည့်နေသေးရင်ကျွန်တော်ဒီမှာတဲတွေကျွန်တော်မှာထပ်ယူပြီးကျွန်တော်ရှောက်လက်ရာကျွန်တော်ထင်အောင်ထပ်လုပ်လို့ရတယ်အဲ့တော့ကျွန်တော်ပြောချင်တာဗျာဒီလိုမျိုးဖြစ်နေရရအနှွိုင်းဖြစ်တယ်ဗျာဒီမှာအနှွိုင်းဗျာကျွန်တော်တုံးရင်လည်းဟောဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီလိုအဝတ်တွေနဲ့လည်းပဲတုတ်လို့ရတယ်လို့ပြောရတဲ့လူတွေရှိတယ်အဲ့အရေးထက်ဒီကဘာလို့ကောင်းလဲဆိုတာကိုကျွန်တော်ကပြောပြမယ်နော်ကျွန်တော်ကဖောက်လိုက်မယ်ဖောက်လိုက်တော့ကျွန်တော်ဘာတွေ့လဲဆိုတော့အရင်ဆုံးကျွန်တော်အဝတ်တုံးထုတ်တွေ့ပေါ့နော်ဒီကောင်လည်းပြန်ပြီးတော့တုံးလို့ရတယ်ဒီမှာရေးလာတယ်ဗျာဟိုပြန်ပြီးတော့စေဟိုရေနွေးနဲ့ပြန်ပြီးစိမ့်ပြီးတော့ပြန်တုံးလို့ရပေါ့နော်ကျွန်တော်ခုဒီကောင်လေးအခုကျွန်တော်ဖောက်လိုက်မယ်မှန်နေပါတယ်တုတ်တာပဲဒါရင်းနဲ့တုတ်လို့ရတာမတူကျွန်တော်ပြမယ်โอเคကျွန်တော်မီးပြန်ဖွင့်လိုက်မယ်အရင်ဆုံးကျွန်တော်တီးတာတဲ့ MacBook ကိုကျွန်တော်အရင်ပြမယ်ကျွန်တော်ဒီမှာအရင်ဆုံးကျွန်တော်ဒီဘက်အချံကိုကျွန်တော်အဝင်းနဲ့တုတ်ပြမယ်။ဘယ်နဲ့ကျွန်တော်တုတ်တယ်နော်။ဒီအဝင်းနဲ့ကျွန်တော်တုတ်ပြမယ်ကြည့်။တုတ်တယ်ကျွန်တော်အားတော့ရမ်းမထည့်ဘူးနော်။ကျွန်တော်ဒီအလဲဝါတုတ်ပြမယ်။တော့အခုကြည်တော့ရှင်းလင်းကျွန်တော်အခုရိုက်နေကင်မရာတော့ပြန်မြင်နေရတယ်ကြည့်။ရေလုံးဝပြောင်းသွားပြီ။နော်။ဒါတော့ကျွန်တော်ဖုန်းပြမယ်။ဖုန်းကလည်းကျွန်တော်မှာဟာပေါ့။ဟာကျွန်တော်မီးရောက်အောင်ပါပဲ။ဒီအပေါ်ကတော့တုတ်ပြမယ်။တုတ်တုတ်တယ်ပြောင်းကောင်းပြောင်းနိုင်တယ်ဒါပေမဲ့အပေါ်ရံတွေပဲပြောင်းအောင်မယ်နော်ကျွန်တော်ဒီအတွင်းမှာလက်ရည်ကြီးကြောက်ကျွန်တော်ဒီကောင်နဲ့ဒီကြလေးဖြန့်ပြီးတော့ကျွန်တော်တို့ဟောလို့တော့ဖုန်းလေးဆုတ်တာဟုတ်ဖုန်းလေးဆုတ်တာဒီမှာဖုန်းလေးဆုတ်တယ်ဆိုโอเคဒီကောင်လေးကတော့ကျွန်တော်တို့အယူရမှာဝယ်ရင်ကျွန်တော်တို့ဈေးက1000ကျော်ကျော်ပဲရှိရယ်တုံးခုပါတယ်ကျွန်တော်တို့ကွန်ပျူတာတွေကျွန်တော်မြင့်မှန်တွေကျွန်တော်တို့ရဲ့ကင်မရာတွေအကုန်လုံးမန်နဲ့ဆိုင်တာမှန်များတယ်ကျွန်တော်တုတ်လို့ရတယ်ပေါ့1000ကျော်ပဲရှိပါတယ်လူပင်းရထုတ်တာပေါ့